အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ venv Education Institute ရဲ့ဒီ Python အခြေခံ programming playlist ကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအဲ့တော့ကျွန်တော်တို့တွေကအခုချိန်ထိ Python ကိုသူ့ရဲ့အခြေခံသဘောတရားတွေကိုကျွန်တော်တို့တွေကလေ့လာခဲ့ကြရတယ်ပေါ့နော်ကျွန်တော်တို့တွေကအခုနောက်ပိုင်းဗီဒီယိုတွေမှာတော့ဘာလုပ်မလဲဆိုလို့ရှိရင် Python ကိုတကယ်ကိုလက်တွေ့နယ်ပယ်တွေမှာကျွန်တော်တို့တွေကအသုံးချတော့မှာဖြစ်တယ်ပေါ့နော်အဲ့လိုအသုံးချဖို့အတွက်ကိုကျွန်တော်တို့တွေကတချို့ပြင်ဆင်ရမယ့်အရာလေးတွေရှိတယ်ပေါ့နော်အခုဒီ package management တို့ကျွန်တော်တို့ရှေ့မှာတော့ package အကြောင်းပြောခဲ့တဲ့ဟာတွေ internet ပေါ်မှာရှိတဲ့ဒီ package တွေကိုကျွန်တော်တို့ကျွန်တော်ရဲ့ computer မှာ install လုပ်ပြီးတော့အသုံးချမယ်နီးလန်းနေအဲ့ဒါတွေကိုကျွန်တော်ပြောနေဆိုတာတကယ် Python ကိုကျွန်တော်တို့လက်တွေ့အသုံးချဖို့ပြင်ဆင်နေရပဲဖြစ်တယ်ပေါ့နော်အခုဒီဗီဒီယိုထဲမှာလည်းကျွန်တော်ရဲ့ဒီ package management ကိုဒီ Anaconda နဲ့လုပ်တဲ့နီးလန်းကိုကျွန်တော်ပြောရမှာဖြစ်တယ်နော် package management လုပ်နေကိုကျွန်တော် share ဗီဒီယိုမှာလည်းပြောရတယ်ဘာကွာလဲဆိုရင် share ဗီဒီယိုမှာကျတော့ကျွန်တော် package management ကိုသူ့ရဲ့ Python ကိုကျွန်တော်တို့ရဲ့ computer မှာ install လုပ်စင်မှာငကိုမူလပါလာခဲ့တဲ့ PIP ဆိုတဲ့ကောင်နဲ့ဒီ venv ဆိုတဲ့ virtual environment နဲ့အဲ့ကောင်တွေကိုကျွန်တော်တို့အသုံးချပြီးတော့ဒီ package management ကိုလုပ်ခဲ့တယ်ပေါ့နော်ဒါပေမဲ့အခုချိန်မှာတော့ကျွန်တော်တို့တွေက Anaconda နဲ့လုပ်မှာအထူးသဖြင့်ဒီ Anaconda နဲ့လုပ်လို့ရှိရင်ဘာဖြစ်လဲဆိုလို့ရှိရင်ဒီကျွန်တော်တို့တွေက data science တို့ machine learning တို့အဲ့လိုနေရာမျိုးတွေမှာပို့ပြီးတော့အသုံးပြုရတာဒီ package management လုပ်ကြတာပို့ပြီးတော့တက်တာဖြစ်လာတယ်ပို့ပြီးတော့လွယ်ကူလာတယ်ပေါ့နော်အဲ့တော့ကျွန်တော်ကနည်းနည်းအရင်ဗီဒီယိုကျွန်တော်နည်းနည်းပြန်ဖော်ပေးမယ်အဲ့တော့ package management ဆိုတာဘာလဲ package တွေကိုစီမံခန့်ခွဲတာပေါ့နော်အဲ့တော့ package တွေကို install လုပ်တာပြီး upgrade တွေ downgrade တွေလုပ်တာပြီးရင်အဲ့ package တွေကိုinstall လုပ်ထားတဲ့ကောင်ကိုကျွန်တော်တို့ကွန်ပျူတာနေပြီးပြန်ပြီးတော့ဖယ်ရှားတာအဲ့လိုမျိုးအဆင့်အဲ့လိုမျိုးအဆင့်တွေပါဝင်နေတဲ့လုပ်ငန်းစဉ်ပဲဖြစ်တယ်ဒါကိုတော့ကျွန်တော်ရှေ့မှာဗီဒီယိုမှာကျွန်တော်ပြောခဲ့ပြီးပြီနော်ပြီးတော့နောက်တစ်ခုကဘာလဲဆို package တွေကိုစီမံခန့်ခွဲတဲ့အခါမှာကျွန်တော်ပို့ပြီးတော့အဆင်ပြေစေရန်နော်တနည်းအားဖြင့်မှာဒီ package တွေကိုဘောင်းစုံကို install မလုပ်ဘဲနဲ့ဒီ project alike ဒါမှမဟုတ်ရင်ရည်ရွယ်ချက် alike ဒီ virtual environment တွေကိုခွဲထုတ်တာပေါ့နော်အဲ့လိုခွဲထုတ်ပြီးတော့ဒီသက်ဆိုင်ရာ environment တွေမှာ install လုပ်ခြင်းဖြစ်ကျွန်တော် package management ကိုလုပ်ကြရတယ်ပေါ့နော်share ဗီဒီယိုမှာကျတော့ကျွန်တော်တွေက Python install မှာinstall လုပ်တဲ့အချိန်မှာပါလာတဲ့ PIP ကိုအသုံးပြုပြီးတော့ package တွေကို install လုပ်တယ်ဖယ်ရှားတယ် upgrade တွေ downgrade တွေလုပ်တယ်ပြီးရင် venv ဆိုတဲ့ကောင်ကိုအသုံးချပြီးတော့ဒီ environment တွေပြုလုပ်တယ်အဲ့အကြောင်းကျွန်တော်ပြောခဲ့ရပါတော့အဲ့နှစ်ခုကိုသုံးပြီးကျွန်တော် package management ကိုလုပ်ခဲ့အသေးစိတ်ကို share ဗီဒီယိုမှာပြန်ကြည့်လို့ရတယ်ပေါ့နော်ဒါပေမဲ့ဒီဗီဒီယိုထဲမှာကျွန်တော်ဒီ Anaconda ဆိုတဲ့ဒီ tools ပေါ့နော်ကျွန်တော်တက် internet မှာ download ဆွဲရတယ်အဲ့ကောင်ကိုအသုံးချရ package management ကိုပြုလုပ်သွားမှာဖြစ်တယ်ပေါ့နော်ခဏနေကျွန်တော်ရဲ့အတူတူလုပ်မှာအဲ့တော့အရင်ဆုံး Anaconda ကိုကျွန်တော်ရဲ့ computer မှာ install လုပ်လိုက်ပြီး download လုပ်ပြီး install လုပ်လိုက်ပြီးဆိုလို့ရှိရင်ကျွန်တော် Anaconda navigator ဆိုတဲ့ဒီ computer program တစ်ခုကိုကျွန်တော်တွေက computer မှာဒီလိုမျိုးဝင်ကြည့်လို့ရတယ်ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒါစစချင်းဝင်ချင်းမှာရှိတဲ့ကောင်ဒီ Anaconda ရဲ့ဝင်လိုက်တာဒီမှာ tools တွေအများကြီးပဲကျွန်တော်တွေကဖွင့်လို့ရတွဲပြီးတော့ Anaconda နဲ့တွဲပြီးတော့ဖွင့်လို့ရတယ်နော်အဲ့ဒီထဲမှာကျွန်တော်ရှေ့မှာအသုံးချခဲ့ဒီ VS Code ဒါတွေက IDE တွေပေါ့နော်တချို့ကောင်တွေကIDE တွေတချို့ကောင်တွေကကျတော့ဒီခုနကျွန်တော်ပြော data science တို့ပေါင်းနေပတ်သက်နေတဲ့ tools တွေတချို့ IDE တွေဆိုရင်ဒီမှာ VS Code ဆိုရင်ကျွန်တော်ရှေ့မှာကျွန်တော်စက်တိုက်ဒီကောင်အသုံးချခဲ့ဒါပေမဲ့data science တို့ data analysis တို့ machine learning တို့တွေမှာကျွန်တော်တို့သုံးတဲ့ခါကြောက်ရှင်ဒီ VS Code ကိုသုံးတာတက်စားလို့ရှင်ဒီ Jupyter Lab ဒါမှမဟုတ် Jupyter Notebook ဆိုတဲ့ကောင်ကိုကျွန်တော်တွေကပို့ပြီးတော့အသုံးချကြတယ်ကျွန်တော်ဒီ Python အခြေခံသဘောတရားလေ့လာပြီးလို့ရှင်နောက်ဗီဒီယိုတွေကို data analysis နဲ့ပတ်သက်ပြီးတော့လုပ်မလို့အဲ့ချိန်ကျကျွန်တော် ID ကို VS Code မသုံးတော့ဘဲနဲ့ဒီ Jupyter Lab ဆိုတဲ့ကောင်ကိုသုံးပါနော်အဲ့လိုမျိုးသုံးတဲ့အခါကြောက်လို့ရှင်ဒီ Anaconda ကနေတဆင့်ဒီမှာဝင်ပြီးတော့ဖွင့်ရတယ်ပြီးလို့ရှိရင်ဒီ Anaconda က Python နေမဟုတ်ဘူးဒီတခြား data science မှာအသုံးများတဲ့ programming ဘာသာစကားတစ်ခုပြည့်ဒီ R Studio R ဆိုတဲ့ programming ဘာသာစကားကိုလည်းဒီ Anaconda ကနေပြီးတော့ကျွန်တော်တွေဖွင့်လို့ရတယ်အသုံးပြုလို့ရတယ်ဒါပေမဲ့ကျွန်တော်အခု Python ဘာသာစကားအကြောင်းလေ့လာနေရဆိုတော့ဒီ R programming ဘာသာစကားကိုတော့နောက်အခွင့်အရေးရှိမှတက်လုပ်မယ်ပေါ့နော်ဒီကောင်ကကျတော့ ဒီ R ဘာသာစကား data science တို့ data analysis တို့အတွက်ကိုအရန်အားကောင်းတယ်ပေါ့နော် powerful ဖြစ်တယ်Python ကကျတော့ data science data analysis တွေမဟုတ်ပဲねဘတ်စုံပေါ့နော်သုံးရတာကောင်းတယ်တခြားalgorithm ပဲဖြစ်ဖြစ်ဒါမှမဟုတ်တခြား automation ပဲဖြစ်ဖြစ်website development လုပ်တာပဲဖြစ်ဖြစ်website development လို့ပါလို့ဆိုရင်ဒီ R Studio နဲ့ဆိုရင်နည်းနည်းခတ်သွားပြီPython ကကျတော့ data analysis data science အတွက်လည်းအရန်ကိုကောင်းတယ်
နော်အဲ့တော့ဒီမှာတချို့ tools တွေရှိရ data ဒီမှာတို့က data spare ကျွန်တော်မသုံးဘူးဒီကောင်မျိုး data low ပြီးဟိုဒီမှာ IBM Oracle တို့ပေါ့ဆို data science အတွက်လုပ်တဲ့ဟာတွေပေါ့နော်ဒါပေမဲ့ဟိုကျွန်တော်တကယ်အသုံးချသွားမှာတော့ဒီ Anaconda တွေက Jupyter Lab ကိုကျွန်တော်အဓိကအသုံးပြုသွားမယ်ပြီးရင်ဒီမှာကြည့်နော်ပြီးရင်ဒီကောင်ကိုကျွန်တော်တက်တက်ဝင်ကြည့်မှာဒီမှာကြည့် environment ရှိရတွေ့လားenvironment နဲ့ဝင်ပြီးတော့ကျွန်တော်တို့ environment ပြုလုပ်လို့ရတယ်ပြီးရင်ပြုလုပ်လိုက်တဲ့ environment ထဲမှာဟို package တွေကို install လုပ်လို့ရတယ်ဖယ်ရှားလို့ရ upgrade လုပ်လို့ရတယ်နော်ဒီမှာခုနကကျွန်တော်ပြောတဲ့ကောင်ပဲစာလေးနဲ့ကျွန်တော်ပြန်ရေးရတယ်Anaconda ကတော့အထူးသဖြင့် scientific computing ဖြစ်တဲ့ဒီ data science တို့ data analysis တို့ machine learning တို့ကိုရည်ရွယ်ပြီးထုတ်လုပ်ထားတဲ့ package management program ဖြစ်ပါတယ်။ဒါအပြင် Anaconda ကိုအသုံးပြုပြီးကျွန်တော်ရ package management ကိုအခြား ID များနဲ့ data science ဆိုင်ရာ program များစွာနော် ID တွေမဟုတ်ဘူး data science ဆိုင်ရာ program များစွာနဲ့လည်းဆက်ဆက်အသုံးပြုနိုင်တယ်ဒီ Anaconda ကိုနော်အထူးသဖြင့်အပေါ်ကနေပယ်မှာအသုံးများဆုံးဖြစ်တဲ့ဒီ Jupyter Lab တို့ Jupyter Notebook တို့ကိုလည်း Anaconda တစ်ဆင့်ဝင်ရောက်နိုင်တယ်Anaconda ကိုအသုံးပြုပြီး package management ကို Python အတွက်တည်းမဟုတ်ဘဲနဲ့ R ဆိုတဲ့ programming ဘာသာစကားအတွက်ပါ package management ကိုအသုံးပြုနိုင်ပါတယ်တဲ့နော်အဲ့ဒါဆိုရင် Anaconda ကိုကျွန်တော်တို့အတူတူ download လုပ်မယ်အတူတူ install လုပ်ကြည့်မယ်ပြီးရင် environment တွေပြုလုပ်ကြည့်မယ် package တွေကိုလည်း install လုပ်ကြည့်မယ်နော်ကျွန်တော်နဲ့အတူတူလိုက်လုပ်ကြည့်အောင်အဲ့တော့ကျွန်တော်ကလွယ်လေးဒီမှာ anaconda.com ဆိုတဲ့ကောင်ကိုရိုက်ပြီးတော့ကျွန်တော်သွားလိုက်မယ်အဲ့ဒါဆိုရင်ဒီမှာ anaconda ဆိုပြီးပုံနေဒီမှာ free download ရှိရတာ free download ကိုကျွန်တော်တို့တစ်ချက်သူက email လိပ်စာရိုက်ပေးပါဆိုတော့ကျွန်တော်ဒီမှာ email လိပ်စာလေးကျွန်တော်တစ်ခုရိုက်လိုက်ပြီး submit လုပ်လိုက်မယ်အဲ့ဒါဆိုရင်ဆက်ဖြစ်သွားမယ်ပြီးရင်သူကကျွန်တော်တို့ရဲ့ email တွေကိုဒီ Anaconda download လုပ်တဲ့ link တွေပို့ပေးလိုက်မယ်အမှ download now ဆိုတာလေးရှိရကျွန်တော်ရဲ့အကြောင်း email ပေါ့နော်အဲ့ဒါကိုလုပ်ထားမှာလို့download နာကိုနှိပ်လိုက်ပြီဆိုရင်ပြီးရင်ဒီမှာ download ဆိုတာလေးကိုနှိပ်မယ်ဒီမှာကိုယ့်ရဲ့ကွန်ပျူတာနဲ့သက်ဆိုင်တဲ့ခုနအောက်နားလေးမှာတွေ့လာမယ် Apple တို့ဘာတွေလည်းရှိရနော်အဲ့ဒါကိုကိုယ်နဲ့သက်ဆိုင်တဲ့ OS ကိုဝင်လိုက်ရင်ရတယ်အဲ့ဒါဆိုရင် Anaconda download လုပ်တာနည်းနည်းကြာမယ်နော်အဲ့တော့ကျွန်တော်ကွန်ပျူတာမှာ install လုပ်တာရှိလို့နော်ဟိုတတ်ပြီးတော့ install မလုပ်တော့ဘူးဒီမှာကျွန်တော်တို့ပြမယ်ဒီမှာ Anaconda ခုနဟာကို download ထားတဲ့ကောင်ကိုကျွန်တော်ဖွင့်လိုက်တယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဒါပေါ်လာမယ်ပေါ့နော်ဒီမှာဘယ်နေရာမှာကျွန်တော်တို့ install လုပ်မှာလဲဆိုတာပေါ်တယ်အဲ့ဒါကိုကျွန်တော်တို့ဒီမှာဒီတိုင်း next နှိပ်မယ်ဒီအားကြောင့်ကျွန်တော်ဘာမှလုပ်စရာမလိုသူရဲ့ဒီတိုင်းမူလအတိုင်းထားပြီးတော့ကျွန်တော်တို့ဒီမှာ install လုပ်မယ်ပြီးလို့ရှိရင်ဒီမှာဒီဟာကို next နှိပ်မယ်ပြီးရင်ဒါကိုလည်းကျွန်တော်တို့ဒီမှာဟို tutorial ကြည့်ချင်တယ်ဆိုရင်ကြည့်မယ်မကြည့်ချင်ဆိုရင်ဒါလေးကိုအမှတ်မချင်နဲ့နော်ပြီးရင်ဒီမှာ finish လေးကိုကျွန်တော်နှိပ်လိုက်မယ်ကျွန်တော်ရဲ့ကွန်ပျူတာမှာ Anaconda ကိုရှာလိုက်မယ်ရှာလိုက်တယ်ဆိုရင်ဒီမှာ Anaconda Navigator ဆိုပြီးပေါ်လာတယ်တွေ့လားအဲ့ကောင်လေးကိုကျွန်တော်တို့ဝင်လိုက်မယ်โอเคအဲ့တော့ကျွန်တော်တို့ဒီစာမျက်နှာပေါ်လာပြီပေါ့နော်ဒီစာမျက်နှာပေါ်လာပြီဆိုလို့ရှိရင်ကျွန်တော်က Anaconda ကိုအသုံးပြုရ package တွေကို install လုပ်ကြည့်မယ်နော်အဲ့တော့ကျွန်တော်တို့ install လုပ်မယ်ဆိုလို့ရှိရင်ဘာမှလောက်ကရဒီမှာ environment ကိုသွားမယ်သွားပြီးလို့ရှိရင်အခုဒီမှာကျွန်တော်တို့ကျွန်တော်လိုချင်တဲ့ဒီ package တွေပါတွေကိုကျွန်တော်တို့ဒီနေရာမှာရှာလို့ရတယ်အဲ့တော့အခုဒီကောင်ကကျတော့ကျွန်တော်တို့လက်ရှိ install လုပ်ထားပြီးသားခေါင်းနေကျွန်တော်ရဲ့ကွန်ပျူတာမှာ install ဖြစ်နေတဲ့ခေါင်းနေရှေ့မှာကျွန်တော်ရှေ့ဗီဒီယိုမှာတော့ဥပမာပြခဲ့ Panda တို့ပါဆိုဒီမှာတလားဟိုမူလ install လုပ်ပြီးသားဖြစ်နေပြီเนาะအဲ့ဒါကြောင့်မို့ install မလုပ်ရသေးဘူးဆိုရင်ကျွန်တော်ဒီမှာ not install ကိုသွားပြီးတော့ဒီနေရာမှာ search packages မှာဒီနေရာမှာကျွန်တော်ရှာလို့ရတယ်ဥပမာအနေနဲ့ပြောမယ်ဆိုရင်ကျွန်တော်ဒီ carrot ဆိုတဲ့ကောင်ကကျွန်တော်ဒီမှာဘာရေးရလဲဘေးမှာ description မှာကြည့် deep learning library เนาะကျွန်တော်နောက်ပိုင်း machine learning တို့ AI တို့လုပ်တဲ့အခါမှာအသုံးပြုတဲ့ library တစ်ခုရှိရယ်အဲ့ဒီကောင်ကိုကျွန်တော်ရဲ့ကွန်ပျူတာ install လုပ်မယ်ထားဒါလေးကိုအမှတ်ချစ်လိုက်ပြီးတော့ဒီမှာ apply ဆိုပြီးတော့နှိပ်လိုက်တဲ့အခါမှာသူကရှာလိုက်မယ်ခဏလေးကျွန်တော်တို့စောင့်ရမယ်ဒီ carrot ဆိုတဲ့ဒီနာမည်နဲ့ဒီကောင်ထဲမှာကျွန်တော်ကသူကနှစ်ခုရှိရဲဆိုပြီးတော့ပြလိုက်မယ်အဲ့နှစ်ခုလုံးကိုကျွန်တော်တွေကဒီမှာကျွန်တော်ရွေးစရာမလိုเนาะဒီကောင်ကိုရွေးလိုက်ရင်ဒီကောင် auto သူ့ဘာသူရှာပြီးတော့ဖော်ပြပေးတာကျွန်တော်ဒီမှာ apply လုပ်လိုက်မယ် apply လုပ်လိုက်ပြီဆိုလို့ရှိရင်ဒီမှာကြည့် installing packages ဆိုပြီးတော့သူကနေပြီးတော့ install လုပ်လိုက်မယ်အဲ့တော့ကျွန်တော်ကဒါလေးကိုခဏစောင့်ရုံပဲ okay ဒါဆိုရင်ဒီမှာပြီးသွားပြီဆိုတော့အခုဒီမှာတော့ကျွန်တော်ခုနက carrot ခုန download ဆွဲတဲ့ကောင်က uninstall မလုပ်ရသေးတဲ့စီးရင်ထဲမှာမရှိတော့အဲ့တော့ကျွန်တော်ဘာမှသွားကြည့်မလဲဆိုရင် install လုပ်ထားတဲ့စီးရင်ထဲမှာကြည့်မယ်ကျွန်တော်တို့ဒီမှာ carrot ဆိုပြီးရှာကြည့်ကျွန်တော်တို့ install လုပ်ပြီးသွားပြီလားအဲ့ဒါကြောင့်မို့ install လုပ်ထားတဲ့စီးရင်ထဲမှာဒီကောင်ကဝင်နေပြီနော်
Okay ဒါပေမဲ့ကျွန်တော်ပြောထားပြီးသားဒီမှာဆိုလို့ရှိရင်လည်းအခုဒီမှာဖတ်ကြည့် environment ကကျွန်တော် base ဆိုပြီးတော့ root ဆိုပြီးအဲ့လိုမျိုးဖြစ်နေကျွန်တော်ကတကယ်ကြားလို့ရှိရင်အခုဒီလိုမျိုးမဟုတ်ပဲねကျွန်တော် project alike environment ကိုကျွန်တော်ရဲ့ computer မှာထားခြင်းねဒီ ပြီးရင် environment နဲ့ကိုကျွန်တော်တွေကဒီmachine learning ဆိုရင် machine learning deep learning ဆိုရင် deep learning အဲ့လိုမျိုးဒါမှမဟုတ်ကျွန်တော်ရဲ့လိုအပ်ချက်တိုင်း project alike အဲ့လိုမျိုး environment ကိုခွဲထုတ်ပြီးတော့တတ်ထားခြင်းတယ်အဲ့ဆိုရင် environment လောက်ကလည်းဒီ Anaconda မှာအရန်လွယ်เนาะအခုဒီမှာ base root ဆိုပြီးနေရာမှာကျွန်တော်ရအခု install လုပ်ထားတဲ့ကောင်မဟုတ်ဘဲကျွန်တော်တတ် environment တစ်ခုအသစ်လုပ်မယ်ဒီမှာကြည့် create ဆိုပြီးရှိရတွေ့လားအဲ့ဒါကိုနှိပ်ပြီးတော့ဒီမှာ new environment ဒီမှာကျွန်တော်ရဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်data analysis project တစ်ခုမှာကျွန်တော်အသုံးချမယ်ဒီ environment လေးတစ်ခုကျွန်တော်တွေပြုလုပ်ကြည့်ကြမယ်เนาะအဲ့တော့ဒီမှာ data analysis test ဆိုရဲကျွန်တော်တို့ဒီ environment လေးကိုကျွန်တော်လုပ်လိုက်တယ်ပြီးရင်ဒီမှာ Python သူက Python ကိုလည်း version တွေရွေးလို့ရတယ်တွေ့လားကျွန်တော်အခုသူလက်ရှိရွေးပေးထားတဲ့ကောင်ကိုပဲကျွန်တော်လုပ်ပြီးတော့ဒီမှာ create ဆိုပြီးတော့ကျွန်တော်တွေလုပ်လိုက်မယ်အဲ့ဒါဆိုရင်ဒီမှာဒါလေးခဏစောင့်ရတယ် okay เนาะအခုဒီမှာကြည့် install လုပ်ထားတဲ့ကောင်တွေ့လားခုနဒီ base မှာတော့လိုမျိုးကျွန်တော်တွေကအများကြီးပဲရှိမနေဘူးတွေ့လားအခုမှအသစ်လုပ်ထားတာဆိုတော့ကျွန်တော်အခုမှအသစ်လုပ်လိုက်တာဆိုတော့ဒီထဲမှာ install လုပ်တာ package တွေကအများကြီးမရှိဘူးအဲ့တော့ဥပမာကျွန်တော်အလွယ်ဆုံးဒီမှာ numpy ဆိုတဲ့package လေးတစ်ခုကိုကျွန်တော် install လုပ်ကြည့်မယ်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒီမှာ install မဟုတ်ပဲဒီမှာ not install ကိုတစ်ချက်သွားပြီးတော့ဒီမှာ numpy ဆိုတဲ့ package ကိုကျွန်တော်တို့တွေရှာကြည့်မယ်ရှာပြီးတော့ဒီမှာဆိုတော့ numpy ဆိုတဲ့ကောင်လေးရှိတယ်အဲ့ကောင်လေးကိုကျွန်တော်အမှန်ချစ်မယ်ပြီးရင်ဒီမှာ apply ဆိုပြီးတော့ကျွန်တော်တွေလုပ်မယ်ဒီမှာကြည့် numpy download ဆွဲရတယ် numpy မှာလည်းသူနဲ့သက်ဆိုင်နဲ့ပါလာပြီးသားတခြား package တွေရှိတယ်ကျွန်တော်ကရွေးစရာမလိုဒီတိုင်းပဲထားပြီးတော့ apply နှိပ်လိုက်မယ်အဲဆိုရင်ဒီမှာခဏစောင့်မယ် okay ဒါဆိုလို့ရှိရင် install list တွေကိုတွားကြည့်ဒီမှာ numpy ကဒီမှာ install list တွေကိုတွားကြည့်မယ်ဆိုရင်ခုနကျွန်တော်တို့ download ဆွဲရတဲ့ဒီnumpy ကရောက်နေပြီတလားအဲ့တော့ကျွန်တော်တို့အခုဒီမှာ environment လုပ်ပြီးပြီ environment လုပ်ပြီးဆိုရင်ဒီ environment ကိုကျွန်တော်တို့အသုံးချမယ်ဆိုလို့ရှိရင်ဒီမှာသလားအခုကျွန်တော်တို့ဒီနေရာမှာရွေးလို့ရတယ်เนาะကျွန်တော်ဘယ် environment ကိုအသုံးချမှာလဲပြီးလို့ရှိရင်ခုန VS Code တို့ဘာလို့လဲဒီထဲကနေပြီးတော့ဖွင့်လို့ရတယ်เนาะဒီကောင်တွေကိုတော့ Jupyter Lab တို့ဘာလို့တွေတော့ကျွန်တော် install လုပ်ပြီးတော့နောက်မှဖွင့်ပြမယ်အခုလို့ကျွန်တော် VS Code ကိုလေ့လာတာတော့နော် VS Code ကိုဒီကနေပြီးတော့ခုနအပြင်ဘက်ကနေပြီးတော့ကျွန်တော်ရှာပြီးဖွင့်တော့တာမဟုတ်ပဲねဒီမှာဒီ environment နဲ့ဒီမှာဆက်ပြီးတော့ဖွင့်တာဒီကောင်အဲ့တော့ကျွန်တော်တွေက launch လုပ်လိုက်မယ်အဲ့ဆိုလို့ရှိရင်ဒီမှာ VS Code ပွင့်လာပြီเนาะကျွန်တော်တွေကအခုဒီမှာ folder တက်ဘယ်ဟာပဲဖြစ်ဖြစ်လုပ်လိုက်ရတယ်ဒီမှာကျွန်တော်ရဲ့ပုံမှန်ဘယ်ုံဒီထဲက file လေးတစ်ခုကိုကျွန်တော်တို့တွားလိုက်တယ်တွားပြီးတော့ဒီမှာ file လေးတစ်ခုခုဖွင့်မယ်အခုချိန်မှာဘာဖြစ်နေလဲဆိုရင်ကျွန်တော်တို့ရဲ့ Python ကခုနကျွန်တော်ပြုလုပ်ထားတဲ့ဒီ environment ဒီနေရာမှာအသက်သွင်းမိတာအသက်ဝင်မိတာဖြစ်နေလိမ့်မယ်ဒီမှာကြည့်ဒီနားလေးကိုလာကြည့်ဒီနားကိုလာကြည့်မယ်ကျွန်တော်အသက်ဝင်နေတဲ့ကောင်ကဘာလဲဆိုရင်ဒီမှာကြည့်Conda ကဆက်နေတယ်ခုန Anaconda မှာကျွန်တော်လုပ်ခဲ့တဲ့ဒီ environment ဒီ Python file ကဒီကောင်နဲ့ဆက်နေရောအဲ့တော့ဒီ environment ကအသက်သွင်းမိတာဖြစ်နေရောเนาะအဲ့တော့ကျွန်တော်ကဒီမှာ import numpy ဆိုပြီးတော့ကျွန်တော်တွေက numpy ကိုဒီမှာတန်းပြီးတော့အသုံးပြုလို့ရတယ်ဒီ VS Code မှာတော့ပေါ့ပြီเนาะအဲ့တော့ကျွန်တော်တို့တွေအခုဒီ package တွေကို management လုပ်တဲ့နည်းလမ်းနှစ်ခုကိုကျွန်တော်ပြောရတယ်တစ်ခုကကျတော့ Python မှာမူလပါပြီးသားကောင်နဲ့ manage လုပ်တာနောက်တစ်ခုကကျတော့ဒီ Anaconda ဆိုတဲ့ program ကိုတက် install လုပ်ပြီးတော့ manage လုပ်တာအဲ့တော့ကျွန်တော်ကကျတော့နှစ်ခုလုံးသုံးတယ်ဟောအဲ့လိုမျိုး data science တို့ data analysis ဆိုကျွန်တော်ဆိုရင်သူတေသနာနဲ့ပတ်သက်ပြီးတော့ဒီ data analysis အရန်လုပ်ဖြစ်တဲ့နေရာမှာပါတယ်အဲ့လိုမျိုးဆိုရင်ကျွန်တော်ခုနပြောတဲ့ Anaconda မှာဒီ environment လုပ်တယ်သူကနေပြီးတော့ခုန Jupyter Lab ကိုအသုံးပြုပြီးတော့ကျွန်တော် data analysis ကိုလုပ်ဖြစ်တယ်ပေါ့နော်ဒါပေမဲ့တစ်ခါတလေကြာရင်ကျွန်တော်website တို့ဘာလို့တွေလဲအဲ့လိုမျိုးလုပ်တာတွေရှိရဲတစ်ခါကျရင် algorithm တွေဘာတွေလဲcoding ရေးတာတွေရှိရဲအဲ့လိုမျိုးကြာရင်တော့ရိုးတန်တန်ဒီ Python ပါပြီးသားမူလပါပြီးသားဒီ PIP နဲ့ venv ကိုသုံးပြီးတော့ဒီ package တွေကို install လုပ်ဖြစ်တယ်အဲ့တော့အားလုံးပဲကိုအဆင်ပြေတဲ့ကောင်ကိုအသုံးချလို့ရတယ်အဲ့တော့ဒီနေ့တော့ဒီလောက်ပါပဲခင်ဗျာကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ